မရဘူရာမျိုးကျေးဇူးတော်ရှင်မဟာကန္တာယုံဆရာတော်အရှင်ဇနကာမိဝန်သားကြီးကိုကျင့်အပိဓမ္မာအပိုင်း78နေတာပတန်တာမလူမုံထားအိတ်တာများသူတို့မဟုတ်အလုံးမရှိအလုံးရှား၍ကဲ့ရဲ့စရာကြံစည်သူတွေပေါ်များသောယခုကာလဝယ်အချီးမွန်ခံရဖို့ခရင်တော်လဲအကဲ့ရဲ့ခံရဖို့မှာတေချာပြီးဖြစ်၏ထို့ကြောင့်ကဲ့ရဲ့စရာမရှိအောင်ရှေးဥစွာတည်ထားရမည်တို့ရတွင်တရားမင်းဖန်ဆင်းအပ်သောနွားတော်မှမစင်ပြော့သည်ဟုနော့တော့တော့အဆိုခံရသေးသောကြောင့်မုံအပြစ်ချစ်အကျိုးမျက်နှိုးမှတဒါနိုင်သောယခုကာလဝယ်မုံသူလည်းမရှားသဖြင့်အပြစ်မြင်ကျင်သူတွေလည်းအများပင်ရှိပေမည်သို့သောသူတစ်ပါး၏အပြစ်ကိုလွယ်ကူစွာမြင်နိုင်သောထိုသူများသည်အမရကိန်တရီမရီတမူလာတို့အလားသို့မဟုတ်မဟောတထာဝတ္တန္တရာတို့တမျှသို့မဟုတ်အရှင်မဟာကတ္တပအရှင်သာရိပုတ္တရာအရှင်အာနန္ဒာတို့လို၆ပြက်ကင်းရဲ့ဆင်းလုံးကျော်ဟုဆိုနိုင်ပါမည်လောရွာတရား၌တောင်ပတ်ရမိမကြီးတယောက်စကားထက်ကြောင့်ပြောလာသောတားငယ်ကအဖေဟိုဟိုဘတ်အိမ်ကမိမကြီးဟာစကားထက်လိုက်တာဟုပြောသလိုသူသူကိုယ်တိုင်မှာအကဲ့ရဲ့ခံရပြီးဖြစ်၍တခိုးသေးပေါ်ညှိများဖြစ်တတ်ကြသည်သို့မဟုတ်မိမိကဲ့ရဲ့ဘွယ်ကိုအစွမ်းကုန်ဖုံးကွယ်ထားသောကြောင်သူတော်များဖြစ်တတ်ကြသည်အဲဒီကြောင့်နီးခိုးတတ်လျင်ရိုးတတ်သောကြောင့်တည်းတချို့အချက်များကကိုထက်သာ၍မနာလိုလို့ကဲ့ရဲ့တော်လဲထိုအကဲ့ရဲ့မျိုးကိုသူကိုယ်တိုင်ပင်ခံကျင်ကောင်းခံကျင်ပါလိမ့်မည်ဘာကြောင့်နီးမိန်းကလေးတယောက်အိမ်သို့ဂုံရှိတရေရှိယောက်ျားကလေးဝင်ထွက်နေရဝဲတဲ့နယ်လုံးကဲ့ရဲ့ကြရ၌အမှန်စစ်စစ်မှာမိမိတို့စီမလာတော့ကြောင့်သာဖြစ်တကယ်တို့ဒီဤတို့လျင်အကဲ့ရဲ့ခံရမှုသည်မကင်းနိုင်သောလောကဒဏ်ဖြစ်သည့်အပြင်အမှန်အဖြစ်ကဲ့ရဲ့တဲ့သလောက်အပြစ်ရှိခြင်းမှရှိမည်အပြစ်ရှိသည်ပင်ထောင်းတော့ကြောက်တဲ့ရှက်တဲ့သလောက်ထက်မိမိစိတ်ကိုမိမိချောက်နေခြင်းကပိုကောင်းပိုပါလိမ့်မည်တစီကြောက်တဲ့သူသည်ညှိမှောင်မိုက်ထင်းတွင်ထမ်းပင်ငုတ်တူကိုမြင်ရ၌ထမ်းပင်ငုတ်တူကလုံးဝမချောက်တော်လဲသူစိတ်ထဲ၌တစီပဲတစီပဲဟုအသေးအလဲဆွဲလန်း၍တစီကမ္မထံစီးဖြန့်တော်ကြောင့်ကမ္မထံပေါက်ပြီးလျင်သူ့နောက်သို့လိုက်နေသည်ထင်ကမစင်ပါအောင်ပြေးရှာတကဲ့သို့သည်ထို့လူအချို့ကိစ္စ၌မိမိစိတ်မှမိမိချောက်ကအလွန်အလွန်ကြောက်စရာဟုထင်လာတတ်ပေသည်တို့ကြောင့်တန်ရုပ်ပါဠိတော်၌တိုးထဲမှာချွတ်ချွတ်တန်ကြတိုင်းမောကြီးပန်းကြီးပြေးရှာသောတမင်ပြူကဲ့သို့အကဲ့ရဲ့ခံရမိကိုကြောက်နေသူကိုလည်းစိတ်မတည်သူစိတ်မခိုင်သူပေါ်ဆစိတ်ရှိသူဟုမိန့်တော်မူသည်ချွတ်ချွတ်တန်ကြတိုင်းပြေးရသဖြင့်တမင်ပြူမှာအစာရေစာမဝတ်တကဲ့သို့ထိုးကြောက်တတ်သူမှာလည်းမိသည့်အကျိုးကိုမျှမရကြေ။ငကူကပင်အဆက်ရစီတော်ဟုသဘောထား၍ကဲ့ရဲ့ရာကထိုကဲ့သို့ရှက်မှန်းကြောက်မှန်းသိလျင်ကဲ့ရဲ့သူတို့အတွက်မျက်ဖြူဆိုင်လေဆရာကြိုက်လေဖြစ်ပေလက်တန်။တနည်းတစ်ပုံစဉ်းစားပြန်လျင်အကဲ့ရဲ့ခံနေရသည်မှာတမျိုးအားတက်เสียဖြစ်၏။အဘဲကြောင့်နိခွေးလေးကြဘူအုတ်ချမ်းမြပေါအစားမျိုးကိုအေးလို့ရမပြောလို့ကြအတော်ထင်ရှားသူကိုမှကဲ့ရဲ့ကြတော့ကြောင့်ဒီထို့ကြောင့်တစ်ပင်များရှိရာတွင်အမြင့်ဆုံးတစ်ပင်သည်လေတိုက်အခံရာဆုံးဖြစ်တဲ့ကဲ့သို့ထို့သူအထက်တန်းကြလေလောကရန်လင်မုန်တိုင်းအတိုက်ခံရလေဖြစ်ရကားအကဲ့ရဲ့ခံရမှုကိုဂယုစိုက်၍ဝမ်းမနေထိုက်လာသည့်အပြင်အချို့ကဲ့ရဲ့ခြင်းမှာမိမိအထက်တန်းရောက်နေခြင်းအမှတ်လက္ခဏာဖြစ်၍ဝမ်းသာပွဲကောင်းပေသည်ထို့ကြောင့်မိသူမဆိုကဲ့ရဲ့မှုများကိုအရေးစိုက်ခါအရာရာမတုံလို့အောင်ခွေးဟောင်တိုင်းထား၍မကြည့်မိရန်မြဲမြံသောစိတ်ထားခိုင်မာသောတမာရီတရားရှိအောင်ကြိုးစား၍လေ့လာကြရမည်
အကဲရဲ့ခံရသည့်အခါတိုင်းငါးကြီးစိတ်များဘယ်အခြေရောက်အောင်ခိုင်မာနေပါလိမ့်မည်နည်းဟုစဉ်စဉ်ဆက်သတိထားကအကဲရဲ့တံကိုအရသာခံကြည့်ပါလေ။သို့ရတွင်အကဲရဲ့ဝယ်မရှိအောင်ကတတိဆောင်ရပေလိမ့်မည်။အကဲရဲ့ရ၌မတုံလှုပ်တကဲ့သို့ချင်းမွန်သည့်အခါ၌လဲတိတိတလာကြီးမပြုံးမိစေပဲအလုတ်ကောင်း၍အကျိုးရသည်မှာဓမ္မတာပဲဟုနှလုံးသွင်းလျက်တန်ရှင်သောစိတ်ထားဖြင့်အခြားသူများလဲငါကဲ့သို့ဂုံရှိကအချီးမွန်ခံရပါစေဟုအမျှဝေသဘောဖြင့်စိတ်မနှောကောင်းသင်းကြပေသည်ဒုက္ခဒုက္ခတို့သဘောကထင်ရှားပြီအချုပ်ကလောကရန်ရှိပါတွင်အကောင်းလေးပါးကိုအိတ်ထာယုံအလိုရှိရသောအာယုံခေါ်သည်မကောင်းလေးပါးကိုအနိဋ္ဌာယုံအလိုမရှိအပ်သောအာယုံခေါ်သည်ရှည်ရှည်ဘုရားများစွာတန်တရာကကံကောင်းကံဆိုးကုသိုလ်အကုသိုလ်နှစ်မျိုးကိုပြုလာခဲ့သောငါတို့မှာထိုအိဋ္ဌာယုံအနိဋ္ဌာယုံအမျိုးစုံနှင့်အမှန်တွေ့ကြုံကြရတော်မူထိုကဲ့သို့တွေ့ကြုံရ၌ထိုအိဋ္ဌာယုံအနိဋ္ဌာယုံလောကရန်လင်မုန်တိုင်းကိုမိမိလုံးလစွမ်းညံစွမ်းဖြင့်နီးလန်းရှိသမျှခုခံကာကွယ်ကြပြီးလျင်အကျဉ်သို့သောနိဗ္ဗာန်စိတ်ကံသို့ညှော်မှန်းကူးခတ်ရမည်ဥပမာပင်လယ်ကိုကျော်ဖြတ်နေသောမော်လိန်မှု၌အခါကတိငြိမ်သက်အေးချမ်းစွာကျော်လွန်ရလိမ့်မည်ဟုမမျှော်လင့်နိုင်မကြမကြပင်တာမန်လှိုင်းလေပြင်းထန်သောလှိုင်းလေသင်္ဘောကိုပင်အန္တရာယ်ဖြစ်စေနိုင်သောလှိုင်းလေများကိုတွေ့ကြုံရပါသည်ထို့သို့တွေ့ကြုံရဝဲကျွမ်းကျင်သောမာလိမှုတို့မှမိမိတို့လုံးလစွမ်းညံစွမ်းတို့ဖြင့်ထိုလှိုင်းလေများကိုခုခံ၍မိမိလိုရာစိတ်ကံသို့ရောက်နိုင်ကြသကဲ့သို့သည်ကတ္တတာနာနာကမနံအိတာပိဒေပိအာဂတိယောနိသောတိတ်တန်တန္ဒာယတေယနာဝိကောယထာနာနာကမနံကံကောင်းကံဆိုးအမျိုးမျိုးတို့ကိုကတ္တတာဘဝများစွာတန်တရာကမကွာထက်ကျက်ပြုတ်အပ်လေခဲ့သောကြောင့်အိဋ္ဌာနိတေအကောင်းဆိုးအာယုံနှမျိုးသည်အာဂတေပိအကြောင်းအားလျော်စွာပေါ်လာခဲ့ပါတော့လဲနာဝိကောယထာပင်လေကိုကုမာလေမှုကဲ့သို့ယောနိသောတင့်တင့်လျော်ကံတော်မှန်ထုံးရအသုံးချမိလုံးလပညာအလိမ္မာဖြင့်တိတ်ထန်ဒုက္ခမိဆက်ဆူဆူပွက်သည့်ဤဘကံမှစခန်းထဖို့နမခေမံနိယဗနံဟိုဘကံကိုတန်ဓာယစိတ်စင်ဖြောင့်တန်ကောင်းစွာမှန်း၍တရေယလောကရန်လှိုင်းလေမုန်တိုင်းကြောင့်မဆိုင်မလှုပ်ဉာဏ်အားထုတ်လျက်တုတ်တုတ်လင်စွာကုခတ်ရသာပြီဤသို့လည်းရင်လောကရန်ရှင်ပါကြောင့်စိတ်လူရှားခြင်းမရှိအရှိကိုမျှော်မြင်၍ကြိုတင်စီမံလေးလည်းရှိမိမိစီမံသည့်အတိုင်းအကျိုးရှိအောင်ဝရိယလည်းရှိသူတို့မှာကိုဆင်းရဲမှုဒုက္ခစိတ်ဆင်းရဲမှုဒေါမနတတို့မှကင်းကွာ၍ချမ်းချမ်းသာသာနှင့်ပါရမီကုသိုလ်များကိုကြိုးစားဖြည့်ခြင်းကလူဖြစ်ရကြုံနဲ့သူဖြစ်ပါလေတည်းလောကရန်တွေ့ရမှုအမျိုးမျိုးတွေ့ရမယ်စိတ်အနေမတုံ့လှုပ်အောင်ထိန်းချုပ်ပါကွယ်အပိုင်း၁၈ဘီဘီ